National Director မပီတာပဲမာရွင်းနဲ့လောရက်တွေလောက်ခဲ့တယ်လို့ပေါ်တင်ဝေဖန်လာတဲ့လာနုထွန်းပြည်သက်ကြီးအောင်မင်္ဂလာပါရှင်ဘာမီစ်နောက်ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုလက်ရှိအရန်ကိုလူပြောများနေတဲ့အလမဲ့ပြန်ပွဲကိစ္စနဲ့ပတ်သက်ပြီးရောမြန်မာနိုင်ငံကလူတွေကတော့ဆရာထူးအန်လွေရဲ့လောရက်တွေကမှန်ကန်တယ်ဆိုပြီးတော့ထင်မြင်နေခဲ့ကြပါတယ်။ဒါကြောင့်ဘာပဲလို့လို့အပြစ်မမြင်မဲနောက်ကနေထောက်ခံပြီးရောအားပေးနေခဲ့ကြပါမယ်။တခြားသောနိုင်ငံတကာကပြည်သူတွေရဲ့အမြင်မှာတော့ဆရာထူးအန်လွေနဲ့အလမဲ့တဲဆူငိန်တို့ရဲ့လောရက်တွေကတကယ်ကိုမာဇင်ရိုက်ဆန်လွန်နေဆိုပြီးဝေဖန်နေခဲ့ကြတာပါဒီလိုမျိုးကိစ္စတွေနဲ့ပတ်သက်ပြီးတော့တစ်ချိန်လုံးက National Director အဖြစ်နဲ့အလမဲ့ပြန်ပွဲတွေများစွာကိုဦးဆောင်ကျင်းပခဲ့တယ်လှနုထွန်းကတော့ထူးအန်လွေဘက်ကနေအများကြီးမှားယွင်းနေဆိုပြီးတော့ပေါ်တင်ကိုဝေဖန်လာခဲ့တာပါတကယ်တော့ကိုရိုင်းကလည်း National Director တယောက်အဖြစ်နဲ့အလမဲ့ပြန်ပွဲများစွာကိုကျင်းပခဲ့ပြီးအလမဲလေးတွေအနေရရှိဖို့အတွက်လည်းအနောက်ကနေအစွမ်းကုန်လှုပ်ဆောင်ပေးခဲ့သူတယောက်ဖြစ်တာကြောင့်တူအလွင်ရဲ့စိတ်ကိုနားလည်ပြီးတော့ကိုချင်းစာနာမိရလို့ဆိုပါတယ်ကိုရဲ့အလမဲလေးကိုသာအနေရရှိစေခြင်းပေမဲ့တကယ်တမ်းရရှိမလာခဲ့တဲ့အချိန်မှာဆိုရင်အရန်စိတ်တူပြီးတော့ပောက်ကွဲခြင်းခဲ့တဲ့အခိုက်အတန့်တွေလည်းအများကြီးရှိခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးကိုဘက်ကစိတ်တူပြီးတော့ပောက်ကွဲခြင်းတဲ့အချိန်တွေမှာဆိုရင်အရင်နိုင်ငံမှာရောက်ရှိနေတဲ့ကိုမြန်မာနိုင်ငံသားတွေရဲ့အခြေအနေတွေကိုပြန်ပြီးတော့ငဲ့ညာပြီးစိတ်ကိုထိန်းကာအကြောင်းရင်းကိုစိတ်အေးထားပြီးတော့ညှိနှိုင်းဆွေးနွေးခဲ့ပါတယ်ဒီလိုမျိုးဖြစ်ရှင်းလိုက်တဲ့အခါမှာဆိုရင်ဘာပြဿနာမှတိတ်ပြီးတော့မဖြစ်လာတော့ပဲကိုယ့်လူမျိုးတွေလည်းမျက်နှာငယ်စရာအဖြစ်မျိုးတွေ့ကြုံလာစရာအကြောင်းမရှိပဲအားလုံးကတော့ပြည်ပြည်လည်လည်နဲ့ပဲပြည်ဆောင်သွားလိမ့်မယ်လို့လာနုထွန်းကပြောပြလာခဲ့တာပါအခုထူးအန်လွင်ရဲ့လုံရက်ကတော့အရန်ကိုစိတ်လိုက်မှန်ပါပြုတ်လုခဲ့ရကြောင်းကိုလူမျိုးကိုအရှက်ရစရာကိစ္စတွေဖြစ်ပွားသွားစေပြီးတော့နိုင်ငံတကာအလဲမှာမျက်နှာမဖော်ရင်းအောင်ဖြစ်ခဲ့ရတယ်လို့လှနုထွန်းကသုံးသပ်ပြောပြလာခဲ့ပါတယ်ဒီအချိန်မှာတော့အသက်လည်းအရန်ငယ်သေးရာကြောင့်ကိုလှုပ်လိုက်တဲ့လုံရက်ကိုအမှန်ထင်ပြီးနောင်တမရပေမယ့်အတွေ့အကြုံတွေရင်းချက်လာပြီးတော့အသက်ရွယ်ကြီးလာတဲ့အခါမှာပြန်စင်းစားကြည့်လိုက်မယ်ဆိုရင်တော့အခုလုံရက်ကဘလောက်ထိတောင်မှားယွင်းတဲ့လုံရက်ဆိုတာကိုသိရှိလာလိမ့်မယ်လို့ပြောပြလာခဲ့ပါတယ်တကယ်ဆိုရင်စိတ်အေးအေးထားပြီးတော့ဖြည့်ရှင်းရမယ့်ပြဿနာကအခုလိုမျိုးဖြည့်ရှင်းလိုက်တဲ့အတွက်ကိုယ့်လူမျိုးတွေကိုပဲအရှက်ရစရာဖြစ်သွားစေခဲ့ပြီးဘသူအတွက်မှလည်းအကျိုးမရှိတာကြောင့်နောက်တစ်ချိန်မှတော့တေးကြပေါက်နောင်တရလိမ့်မယ်လို့ဆိုပါတယ်ဒါပေမဲ့လည်းလူဆိုတာကအမားနဲ့ကင်းတဲ့သူမရှိရကြောင်းအခုလိုမျိုးငယ်ရွယ်ချိန်မှာမှားတဲ့အမားတွေကနေသင်ငန်းစာယူပြီးနောက်တစ်ချိန်မှာတော့ဒီတပ်ပူပြီးကောင်းမွန်တဲ့ဒါရိုက်တာတယောက်ဖြစ်လာလိမ့်မယ်လို့လှနုထွန်းကပြောသွားခဲ့ပါသေးတယ်။အခုသူဖြစ်သွားတဲ့ကိစ္စကြီးကတော့ထူးအလွင်က National Director တယောက်မပြီးတာပဲမှားယွန်းစွာနဲ့ဆုံးဖြတ်ပြီးတော့စိတ်လိုက်မှန်ပါလုပ်ခဲ့တဲ့အတွက်နောက်တစ်ချိန်မှာတေချာပေါက်နောင်တရလိမ့်မယ်ဆိုပြီးပေါ်ရင်မဲဝေဖန်ပြောပြလာခဲ့တဲ့လှနုထွန်းရဲ့အစကားတွေအပေါ်မှာပရိသတ်ကြီးတို့ရောထောက်ခံကြလားဆိုတာပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်